မွန်ပြည်နယ်ကြိုက်တော်တွင်ဧပြီလ26ရက်နေ့ပိုင်းကဆိုင်ငယ်တက္ကစီမောင်းနေသူတို့တနက်ဖြန်ပြစ်ခတ်ခံခဲ့ရကြောင်းကြိုက်တော်မျိုးခန့်များရဲ့ပြောကြားချက်အရသိရပါသည်နနက်ခွန်နိုင်ချိန်ကန်းကကြိုက်ထုံမျိုးဂန်းကော်ရက်ကွက်ဘိုးကျုံလန်းနဲ့စေယုံလန်းတော့မှာရှိတဲ့ဆိုင်ကယ်တက္ကစီဂိမ်းမှာပြစ်ခတ်တံများကြားခဲ့ရကြောင်းကြိုက်ထုံမျိုးခန့်တူကပြောကြားပါတယ်ဆိုင်ကယ်တက္ကစီမောင်းသမားတဦးကိုတနက်သမားနှစ်ဦးနဲ့ဆိုင်ကယ်နဲ့လာပြီးပြစ်ခတ်သွားတာလို့သိရတယ်လို့ပြောကြားပါတယ်တနက်နဲ့ပြစ်ခတ်ခံရသူမှကြိုက်ထုံမျိုးနဲ့ကြိုက်ပီကျေးရွာတောင်ပိုင်းနေဦးကျော်ကျော်ဦးဆိုသူဖြစ်ကြောင်းနဲ့၎င်းအားတနက်သမားနှစ်ဦးမှတနက်နဲ့ငါးချက်ခန့်ပြစ်ခတ်သွားခြင်းဖြစ်ကြောင်းလုံချုံဤတစ်ဖက်နဲ့ဤဆက်သူတဦးကပြောကြားပါတယ်တနက်နဲ့ပြစ်ခတ်ခံရတဲ့ဦးကျော်ကျော်ဦးရဲ့ဘေဘက်ပောင်နဲ့တင်မမှကြီဖောင်းဝင်ဒဏ်ရာတွေရရှိခဲ့တယ်လို့သိရပါတယ်သူ့ကိုကြိုက်ထုံမျိုးနဲ့ပြည်သူစေယုံကိုပို့ဆောင်ထားပြီးတော့စေကူတာမှုပေးထားတယ်လို့သိရတယ်လို့ပြောကြားပါတယ်ဦးကျော်ကျော်ဦးအားမိသည့်လက်နက်ကင်ဖွဲ့စည်းကမိသည့်အကြောင်းကြောင့်ပြစ်ခတ်ခဲ့တာကိုမှမသိရသေးပါဘူး။မော်ပြည်နယ်ကြိုက်ထုံမြို့နယ်တွင်ပြစ်ခတ်မှုများမကြာခဏဖြစ်ပွားလေးရှိရာပြီးခဲ့တဲ့ဧပြီလ19ရက်ကကြိုက်ထုံမြို့နယ်တိန်စည်ရဲမြို့ဝရကင်းကျေးရွာမှပြည်သူစစ်ကောင်းဆောင်ဖြစ်သူဦးအောင်စိုးဦးသည်၎င်းဧပြီလ23ရက်ကကြိုက်ထုံမြို့နယ်ကော်ထင်းကျေးရွာအုပ်ချုပ်ရေးမှူးဖြစ်သူဦးဝင်းအောင်သည်၎င်းတနက်ဖြန်ပြစ်ခတ်ခံရပြီးတေဆုံးခဲ့ကြကြောင်းသိရပါသည်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာယခုဧပြီလအတွင်းပြစ်ခတ်မှုများကြောင့်အမျိုးသား5ဦးသေဆုံးကအမျိုးသား2ဦးနဲ့အမျိုးသမီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။